င်္ဂလာပါရှင် TV ရန်ကုန်တိုင်းရှိလက်စစ်သတင်းအစီအစဉ်ကိုတင်ဆက်ပေးပါရမယ်။ကျွန်မ Infusion မှာယနေ့ပါဝင်တင်ဆက်ပေးမယ့်သတင်းတွေကတော့စောက်တော့ဆိုင်လုပ်ငန်းအချို့ပိတ်လိုက်ရခြင်းမျိုးရှိနေဆိုတဲ့သတင်းတရက်လျင်73စီပေါ်တင်းချီကုန်ချနေသည့်အတွက်ပရာဟိတအသင်းများလူမှုကူညီပေးဖို့အခက်အခဲများရှိလာဆိုတဲ့သတင်းနေ့စဉ်မိုးလဝသသတင်းအပါအဝင်အဲဒါကသတင်းတပုတ်မှာတော့နိုင်ဂျီးရီးယားလက်မှုပညာရှင်များကအုံခုများဖြင့်လက်မှုပစ္စည်းများဖန်တီးပြီးခင်းစင်ပြသဆိုတဲ့သတင်းအဆရှိတဲ့စိတ်ဝင်စားဖို့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ဆောက်ဆိုင်လုပ်ငန်းအချို့ပိတ်လိုက်ရခြင်းမျိုးရှိနေဆဲတဲ့တင်ပဲဖြစ်ပါရဲ့ရှင်။အခြေခံစားသောကုန်တွေအစင်းတို့မြင့်တက်နေတဲ့အတွက်ဆောက်ဆိုင်လုပ်ငန်းတွေအနေနဲ့အချို့ဆိုင်တွေပြုတ်သွားတာအချို့ဆိုင်ခွဲတွေပိတ်လိုက်ရတာမျိုးတွေရှိတယ်လို့မြန်မာနိုင်ငံဆောက်ဆိုင်လုပ်ငန်းရှင်များအသင်းဗဟိုဥက္ကဋ္ဌဦးနေလင်းကပြောပါရယ်။ဆောက်ကုန်စင်းတို့နေဈေးမြင့်တက်လာတာဆောက်ကုန်မှာအတုံးပြူတဲ့သွင်းကုန်တွေရှားပါလာတာစီဈေးကြောင့်တည်ယူပို့ဆောင်ဈေးတွေကြီးမြင့်လာတာမီးပုံမှန်မလားလို့မီးစက်အတုံးပြူရတာတွေကြောင့်ကုန်ကြမ်းဈေးတွေမြင့်တက်လာပြီးဆက်မဖွင့်နိုင်တော့ပဲပိတ်လိုက်ရတဲ့ဆိုင်တွေရှိနေတာဖြစ်တယ်လို့ဆိုပါရယ်။လက်တော်ကြုံတွေ့နေရတဲ့အခက်အခဲကိုမြန်မာနိုင်ငံစားသောက်ဆိုင်လုပ်ငန်းရှင်များအသင်းဗဟိုဥက္ကဋ္ဌဦးနေလင်းကအခုလိုပဲပြောပါရယ်။ဟုတ်ကဲ့လက်ရှိကတော့ကုန်ကြမ်းတုံးပေါ့နော်ကုန်ကြမ်းတုံးကဒါအခြေခံတော့ဒီကုန်ကြမ်းနေရာဒါမြင့်တက်နေပါတော့ဟုတ်မမှန်ဘူးပေါ့ကြက်လိုက်ကြလိုက်ဖြစ်တယ်ဒါပေမဲ့တက်တာအတက်တက်ကိုပဲသွားတာပေါ့နော်အဲတော့ကုန်ကြမ်းတုံးမြန်မာရဲ့ဒီအဖားတော့ပေါ်မှာလဲဒီပြန်ပြီးတော့ဒီထပ်ပေါင်းလာတာပေါ့နော်အဲ့တော့နောက်ဆုံးတော့ဒီစားတုံးတွေပေါ်မှာပဲသွားပြီးတော့ဒီကုန်ကြမ်းတုံးတွေကမြန်မာအဖားတော့ထွက်ကုန်တယ်မြန်မာနေတာပေါ့နော်စေတုံးတွေမြန်မာနေတယ်ကုန်ကြမ်းတုံးတွေကမြန်မာပေါ့နော်အဲကုန်ကြမ်းတုံးမှာလည်းကြောင်းရင်းရတယ်ခုနကလို့ပေါ့ကျွန်တော်တို့တုံးတဲ့ချဲမှာတချို့ကဟိုတွင်းကုန်တွေပါတယ်တွင်းကုန်မှာလည်းဒီ input ဒီကိစ္စတွေနဲ့တချို့ကလည်းတွင်းလို့ရတဲ့ပစ္စည်းတွေတော့တချို့တွေကမဝင်တော့ဘူးမသွင်းတော့ဘူးဆိုတဲ့ဟာမျိုးရှားပါးလေးဖြစ်လာတာရဲ့နောက်ပြီးရင်ဒီကုန်စင်ကစပါတော့ကုန်ကြောက်ကုန်စင်ကစအစီအစဉ်ကြီးကစလဲဒီ logistics မှာနည်းဒီဈေးများတာပေါ့နော်ဒီ logistics ဈေးများတဲ့အကြောင်းရလဲတော်တော်မှမူကြတော့စီဈေးဒေါ်လာလေးပေါ်မှာမူသွားတော့စီဈေးတက်တာနဲ့အမြဒီကုန်စင်လုံးကြီးကလည်းအကုန်လုံးကကျောင်းလဲကုန်တာပေါ့နော်ဆိုတော့ဒါတွေကကျွန်တော်တို့ရဲ့ဒီ product တွေအပေါ်မှာကျုံ့ညံ့နေတာချက်ပေါ့နော်နောက်တစ်ခုကကိုချင်နေတာကမီးရအမှန်မပေးနိုင်ဘူးမိဘကပုံမှန်မပေးနိုင်တဲ့အတွက်ဒီမိရတွေကဒီဒီတချို့ဆိုင်တွေဆိုနေတာ23ထိုင်တဲ့ဆိုင်ရတယ်3မတုံးနဲ့ဆိုင်ကြတယ်20မရှိတော့ရှိရမယ်ပဲလေပတ်ပြီးတော့ဒီလိုပဲလုပ်ရတာပေါ့23ထိုင်တဲ့ဆိုင်ကြတော့လေဟိုဒီ23ဖို့အတွက်ကိုတစ်ခါဒီဇယ်ကပယ်ရသေးတယ်ဒီဒီဇယ်ကလည်းအချိန်မှာဟိုဘလောက်ဆိုတာတော်တော်လေးခက်တော့ဖြစ်သွားတယ်ပေါ့နော်ခက်ဖြစ်သွားတယ်ဈေးတွေကတော့အခုတော့နည်းနည်းပြန်ပြီးငြိမ်သွားပြီခက်ဖြစ်သွားတယ်နောက်ပြီးတော့အစီအပုံနဲ့ဝယ်လို့မရဘူးပေါ့ဒါမျိုးကြီးပေါ့နော်အများကြီးဖြစ်တော့တော်တော်လေးဒီလုပ်ငန်းတော့ရတဲ့အစီအပုံပေါ့အဆင်မပြေဖြစ်ကြရတော့ဒီလုပ်ငန်းပေးတဲ့ဆိုင်တွေမှာလည်းတချို့လုပ်ငန်းပေးတဲ့လူတွေကြလည်းတချို့လည်းဒါဆက်မလုပ်နိုင်တော့လည်းပိတ်သွားတယ်ရှိတယ်လို့တချို့ကျတော့လုပ်ငန်းပေးတော့တို့က overhead ဒီ cost ကလည်းနည်းနည်းတက်ပါတယ်ပေါ့တက်ပါတယ်ဆိုတော့အမှမတားဆုံးဆိုင်တွေဖြစ်နေတဲ့တို့ဝန်ထမ်းစာ900မလို့တချို့ကျတော့လည်းကိုပိုင်ညီပေါ်မှာလောက်ထားကြတို့မှာလူစား buying issue ဆိုတော့ဒီမြင် cost နော်နည်းနည်းရောင်းနေတဲ့ချိုးကြလဲဆိုင်ပေးရဆိုရင်လည်းမပြုတ်ဘူးသူတို့ဆက်ပြီးတော့လက်တက်နိုင်တယ်ချိုးကြလဲဆိုင်ပေးတော့ဆက်ပြီးတော့မယုံကနိုင်တော့တော့ချိုးလည်းပြုတ်သွားဆိုင်ရှိအဲ့တော့ဆိုင်ကြီးရောမတူဆန်းနေတာဆိုတော့မဟုတ်ဘူးဆိုင်ကြီးရောလည်းသူတို့မှ over cost တွေအများကြီးရတယ်တချို့ဆိုရင်ဆိုင်ခွဲတွေအများကြီးရှိနေမယ်ဆိုင်ခွဲတချို့မလိုအပ်သောဆိုင်တွေတချို့ဆိုင်တွေကိုမသူတို့ဖြုတ်ပြရတယ်ပေါ့နော်ဖြုတ်ပြရတဲ့ဆိုင်တွေအများကြီးရှိလာတယ်ဥပမာတချို့ plaza တချို့ဒီမှာဆိုရင်ဒါတချို့ plaza တွေဆိုတာမရှိကြဘူးမရှိကြဘူးဖြစ်သွားတဲ့ဆိုင်ကမှမရ plaza တွေဟာမျိုးမှာတော့ဖန်ထားမိရဲ့ဆိုင်တွေဆိုတချို့ဆိုရင်ဒါဒီလိုဆိုင်ငန်းငါးကားနဲ့ဝင်ဝင်နဲ့ဘလို့မှမခက်ကြတဲ့သူဆက်ပြီးတော့မြုံကနေတော့တချို့ဆိုရင်အဲ့လိုမျိုး plaza shopping center မှာရှိတဲ့ဆိုင်တွေကိုချိုးဆိုင်တာချိုးပါပြီတချို့ဆိုရင်မှာဆိုင်ဝက်ဆဲတိုင်းရှိတဲ့ design တွေမှာဒီဆက်ဆိုင်လုံးလေပတ်နိုင်မှုမလွယ်တော့ရက်ကမှာဆိုင်ကိုဖြုတ်ပြီးဆိုင်မှာကျွန်တော်ကွန်ဆိုင်ကျွန်တော်ဆိုဒီလိုဖြစ်ပုံတော့ပါလိမ့်ဒီအပြင်ဆားလောက်ဆိုင်လုပ်ငန်းတွေပေးဆောင်ရမယ့်အခွန်900ခန်းတော့ပြန်လဲပေးဆောင်ဖို့ဆောင်ရွက်နေတာတွေရှိတဲ့အတွက်လဲဆားလောက်ဆိုင်လုပ်ငန်းတွေပုံမခက်ခဲနေတာဖြစ်ပါတယ်ဆောက်ဆိုင်လုပ်ငန်းတွေအနေနဲ့ကိုဗစ်ကြောင့်ထိခိုက်ဆုံးရှုံးမှုတွေများခဲ့ပြီးအခုချိန်မှာဆိုင်တွေပုံမှန်ပြန်ဖွင့်ခွင့်ရပေမဲ့လည်းစီးပွားရေးအရပြန်ပြီးတော့နလန်မထူနိုင်သေးဘူးလို့လည်းသိရှိရပါတယ်ခင်ဗျာဆက်လက်ပြီးတရက်လျင်73စီပိုးတင်းချီကုန်ချနေသည့်အတွက်ပရာဟိတအသင်းများလူမှုကူညီပေးဖို့အခက်အခဲများရှိလာဆိုတဲ့သတင်းပဲဖြစ်ပါရဲ့ရှင်
တရက်လျင်73စီဘိုတင်းချီကုန်ချနေသည့်အတွက်ပရိုက်တာအသင်းများအနေနဲ့လူမှုကူညီပေးဖို့အခက်အခဲများရှိလာတယ်လို့သိရပါတယ်။ရခိုင်ကလူနာလမ်းကြောင်းပို့ဆောင်ရာတွင်မော်တော်ယာဉ်တစ်စီးလျင်73စီဘို3000မှ4000ခန့်အထိသာကုန်ချမှုတွေရှိခဲ့ပြီးယခုအခါတွင်တရက်တာကူညီပေးမည်ဆိုပါကမော်တော်ယာဉ်တစ်စီးလျင်73စီဘိုးကတိန့်ချီကုန်ကြနေတာဖြစ်တယ်လို့လူမှုကူညီပရဟိတအသင်းတွေကပြောပါတယ်။ဒါပြင်အကူအညီတောင်းခံလာသည့်လူနာလမ်းကြောင်းများနဲ့ပို့ဆောင်ပေးရမှုအပိုင်းမှာလည်းမမျှတမှုတွေရှိနေပြီးအဓိကကမော်တော်ယာဉ်လူနာတင်ယာဉ်မလုံလောက်မှုပြဿနာကိုကြုံတွေ့နေရတယ်လို့မော်ရွာမြို့အခြေဆိုင်မြန်မာနိုင်ငံလူမှုကယ်ဆယ်ရေးအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်သူဦးစိန်ကိုကိုကယခုလိုပဲပြောပြခဲ့ပါတယ်။အဲ့ရမှာခုကစီစည်းပေါ့စီစည်းပေါ့နော်အခုဒီကပြဿနာစီစည်းနဲ့ဒီမော်တော်ယာဉ်နဲ့ပဲဒီကြီးကလည်းအစမတန်မြင့်လာတယ်။ဒီကအစမတန်မြင့်လာတဲ့အချိန်မှာဒီလူနာစင်ကြီးအခက်ခဲကြတာပေါ့။ကျွန်တော်တို့ကတော့မော်ဝါမန်းလေးပို့တယ်။စီဘူစီစေကလည်းမ3000 4000ပဲခဲ့တော့ပေါ့နော်။အခုတို့စီစေကလည်းသမိုင်းနဲ့8000သမိုင်းနဲ့1000အဲ့လောက်ကြီးဖြစ်နေတယ်။ဘာကလည်းတော့လူနာစင်နည်းနည်းအခက်ခဲဖြစ်တာတွေရှိတယ်။ကျွန်တော်အခက်ခဲရတော့မော်တော်ယာဉ်ပေါ့။ကျွန်တော်အခက်ခဲမော်တော်ယာဉ်အရင်တော့ဆိုရင်ကျွန်တော်ကမော်တော်ယာဉ်စစ်စီးနဲ့ပြင်ရတာအခုဆိုရင်တခြားပြည်နယ်ကနားလိုက်တော့ကျွန်တော်တို့ကမော်တော်ယာဉ်ကအခုလက်ရှိမှာရုံမှာ၅ကြီးပဲရှိတော့โอเคမော်တော်ယာဉ်ရောင်းပြီးဆက်ရတာကနားတော့ရုံမှာ၅ကြီးတည်းပဲရှိတယ်။အားကြီးလည်းအဝေးလို့ရတဲ့ဟာကြီးတော့ဒီမန်းလေးတို့ဆိုရင်တကီးကိုတရက်ကိုနှစ်ခေါက်လောက်ပြန်ရတယ်။တချို့ဆိုရင်ညကြီးတွေပါကြီးထွက်ရတယ်။ Okay မန်းလေးပါပဲညရတယ်ပေါ့နော်။စင်ပြီးတို့လမ်းမှာလူနာစင်ပြီးဘောအဓိကတော့စီယုံကိုဘောလမ်းမှာဘူးလို့စင်ပြီးအောင်အေးရတယ်။အဲ့ဒီမျိုးတော့နည်းနည်းအဒီဒီချီရောကျွန်တော်နည်းနည်းအခက်အခဲပူးပူးဖြစ်လာမလားလို့ဒီဟောတခြားပြည်တွေလည်းဒီကဟိုနားလာတဲ့ဟာတွေကဟိုပြန်ပြီးတော့ရမ်းမလာဘူးရမ်းမလာမယ်သူကဒီတိုင်းဆက်နာနေတယ်ဆက်နာနေလမ်းကြောင်းမြန်များများလာတကယ်လုံးတဲ့အပင်ကြီးနည်းနည်းအခက်အခဲပူးဖြစ်မယ်ထင်တယ်ဗျဟုတ်ကဲ့ကျွန်တော်တို့မတော်ရင်တစည်းကိုဘာမှမရှိဘူးဘာမှမရှိဘူးကိုကြီးလည်းတိတ်တန်နေပြီကြာပါတော့အဲဒီတော့ဟိုဘင်းတော့60-60ပြည်ရအဲ့ဒီလိုဒီကမတော်ရင်လူကြီးရတော့ဘူးအော်အခုကတော့အဲ့လိုကြီးအလူအလူရှင်လူဖို့ကြတယ်တချို့လူတွေကြတော့လေအလူမဲဆိုတော့ဗောနော်နောက်ဒါဖြစ်လာမယ်ဆိုရင်စဉ်းစားနေရတယ်ကျွန်တော်အဲ့လိုလူတွေပါညာတယ်မရတာတော့တော်တော်ကြာတယ်ကိုကားပါညာနဲ့ကားလူရှင်ရှားတာဗောရှားနေပြီနေတဲ့တိတ်အမလူတာဟုတ်အရင်ကျွန်တော်တင်းကြလေအဲ့လိုလူမရဘူးအဲ့တင်းရပြီလို့ကျွန်တော်ကကား50စီတချို့လူမော်မှာရှိပါတယ်ကားကြီး50စီ20စကူကြီးအဲ့လိုမျိုးရှိရတဲ့တင်းကကျွန်တော်ကတော့လောက်ရတာဗောဟိုတရားဘယ်လိုပဲဖြစ်ဖြစ်အလားတရားလမ်းကြောင်းကိုဟောလို့ရတယ်ခုနောက်ပိုင်းဆိုကျွန်တော်ကလားတရားလမ်းကြောင်းကိုအကုန်လက်ခံလို့မရတော့တချို့ဆိုရင်ကျွန်တော်တရားတရားများငင်းလိုက်တဲ့လမ်းကြောင်းဆိုရင်တရားကို5 6ကြောင်းလောက်ပုံမှန်ရှိတယ်။ဟုတ်ကဲ့ကားမလောက်လို့ကားမလောက်လို့တချို့ဆိုရင်လူနာတွေမနဲ့သွားနေတယ်ဆိုကျွန်တော်ညရတယ်ပုံတက်တာ။ဟုတ်ကဲ့မန်းလေးကိုမက်ချပေးချိန်သွားနေတယ်ပြင်သွားနေတယ်ကျွန်တော်ညရတယ်ကဟိုပေါ့ပုံတက်တာအဲ့ဒါမှကားရတာဟိုလိုဆိုရင်အခုသွားနေရင်ကျွန်တော်ကဆိုရင်ကျွန်တော်မော်ဝါမန်းလေးအခုသွားနေခုလွယ်ရယ်။ဟုတ်ကဲ့ကားရည်ရနေကြတာကိုအခုကျတော့ကျွန်တော်တို့ကဟိုကားရင်ကကိုတပင်းလေးတွေဖြစ်နေရတော့အဲမော်မန်ပြို့မှာတကယ်သွားလို့နှစ်တင်းလောက်ပဲရှိရယ်နှစ်တင်းကလည်းတခြားတင်းကလည်းမန်လေးတကြောင်မကြောင်ပဲမော်မာဆေးုံတွေကခုနှစ်ယုံရှိုံကြီးတယ်အဲဒီဆေးုံတွေအကုန်လုံးမောင်းအောင်ပါဒီစားတွေကတိုင်းရန်ကြီးဖြစ်ရှင်းနေရဆိုတော့သူတို့ညာပိုင်းကလည်းကျွန်တော်တို့ဖုံးကျူဆက်တယ်အတူတူညာကြီးမရတော့မနက်မိုးလင်းကနေမှအရေးကြီးတယ်ဘာညာသွားနေကျွန်တော်တို့ကကားမရှိကားမရှိတော့မပို့ပါလက်ရှိကာလမှာယက်တီရန်ခက်ခဲလာလို့ပရိုက်တာအသင်းအများစုကအကူအညီပေးမှုများကိုရန်နာထားကြတာဖြစ်ပါတယ်ထို့အပြင်ရန်နာထားရတာဟာလူရှင်နဲပါလာမှုနဲ့73စီစင်းတို့ကြီးမြင့်လာမှုတို့ကြောင့်ဖြစ်ပြီးလူမှုကူညီပရိုက်တာအသင်းများအနေနဲ့ရေရှည်ယက်တီလောက်ကန်နိုင်မှုအတွက်အခက်အခဲများစွာရှိနေတာဖြစ်တယ်လို့လည်းဆိုပါတယ်ဒါအပြင်ကားစီးရင်မလုံလောက်မှုကြောင့်အကူအညီတောင်းခံလာသည့်လူနာလမ်းကြောင်းအချို့ကိုလည်းပို့ဆောင်ရန်ကားမရှိသည့်အတွက်ကုညီပေးဖို့ညှင်းပယ်ရမှုများလည်းရှိနေတယ်လို့ပရိုက်တာလုပ်ငန်းလုပ်ကိုင်သူများကဆိုပါတယ်။ရခိုင်ကမုံရမျိုးတွင်ရင်းအစည်းရင်လူနာတင်ရင်အစည်း60ခန့်ဖြင့်လူနာလမ်းကြောင်းများကိုနိုင်နှင်းစွာပို့ဆောင်နိုင်ခဲ့တော်လဲ။ယခုအခါတွင်လူမှုရေးအသင်းနှစ်ခုမှကားအစည်းရင်10စီးကျော်ဖြစ်သောလူနာလမ်းကြောင်းတွေကိုပို့ဆောင်ပေးရတာဖြစ်တယ်လို့လည်းမုံရမျိုးအခြေဆိုင်လူမှုကုညီရေးပရိုက်တာအသင်းများထံမှသိရှိရပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဆက်လက်ပြီးတော့နေ့စဉ်မိုးလေဝသသတင်းကိုတင်ဆက်ပေးပါမယ်ရှင်မိုးလေဝသနဲ့စရာပေတာဦးစီးဌာနကထုတ်ပြန်ထားတဲ့ဧပြီလ29ရက်နေ့အတွက်မိုးလေဝသအခြေအနေခန့်မှန်းချက်ကတော့ပင်လယ်ပင်လယ်အော်မြောက်ပိုင်းတွင်
တိန်နေငယ်ဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့တွင်တိန်အသင့်တင်မှတိန်ထူထပ်နေပါတယ်။ယနေ့ညနေထိခံမှန်းချက်ကတော့တရင်သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့တွင်နေရာကျဉ်ကျဉ်နဲ့စကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရင်ရှာနှုံ80ဖြစ်ပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်တိမ်အထင်တင်ဖြစ်ထွန်းပါမယ်။မြမပင်လယ်ပြင်အခြေအနေကတော့လိုင်းနေငယ်မှာလိုင်းတင်နေရှိပါမယ်။လိုင်းမြမမြမကံရတန်တစ်ဆောင်နဲ့ကမ်းလွန်ပင်လယ်ပြင်တို့တွင်လေးပေမှာ9ပေကန်ရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့နေပြီးတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးအကိုးတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့တွင်နေ့အပူချိန်များအနည်းငယ်တိုးလာနိုင်ပါတယ်။နေပြီးတော့နေ့တစ်ပတ်တော့ယနေ့ညနေအထိခံမှန်းချက်ကတော့တိမ်အထင်အင့်ဖြစ်တော့ပါမယ်။ရန်ကုန်မြို့နယ်နေ့တစ်ပတ်တော့ယနေ့ညနေအထိခံမှန်းချက်ကတော့တိမ်အထင်အင့်ဖြစ်တော့ပါမယ်။မန္တလေးမြို့နယ်နေ့တစ်ပတ်တော့ယနေ့ညနေအထိခံမှန်းချက်ကတော့တင်အသင့်အတင်ဖြစ်ထွန်းပါမယ်ခင်ဗျာဟုတ်ကဲ့ပါနောက်ဆုံးအနေနဲ့နိုင်ငံတကာသတင်းတစ်ခုမှာတော့နိုင်ဂျီးရီးယားလက်မှုပညာရှင်များကအုံခုများဖြင့်လက်မှုပစ္စည်းများဖန်တီးပြီးခင်းကျင်းပြသဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်နိုင်ဂျီးရီးယားနိုင်ငံဘာတာဂရီကန်ဝန်တမ်းမြို့လေးမှာလက်မှုပညာရှင်များကအုံခုများဖြင့်လက်မှုပစ္စည်းများပြုလုပ်ဖန်တီးကြပြီးသူတို့ရဲ့လက်ရာများကိုခင်းကျင်းပြသထားကြပါတယ်သူတို့ရဲ့လက်မှုပညာဖန်တီးနိုင်စွမ်းကိုတဘာဝပါဝင်ခြင်းနဲ့အညီစုပစ္စည်းတွေကနေပြန်လည်အသုံးချနိုင်စွမ်းနဲ့ပေါင်းစပ်ကဖန်တီးကြတာဖြစ်ပါတယ်နိုင်ဂျီးယားအုံကွန်နောက်ခံဒီဇိုင်းများနဲ့ခင်းကျင်းပြသထားတဲ့ပထမဆုံးအနောက်အာဖရိကနိုင်ငံဖြစ်လာပါတယ်ဘာဒါဂီယဉ်ကျေးမှုအမွေနဲ့ပြတဲ့မှာပြထားတဲ့လက်မှုအမှုပညာအားလုံးဟာနိုင်ဂျီးယားနိုင်ငံရဲ့စုပစ္စည်းတွေဖြစ်တဲ့အုံဒီခွန်များနဲ့အဓိကပုံဖော်ဖန်တီးထားတာဖြစ်ပါတယ်သူတို့ရဲ့ဒီဇိုင်းတွေကအယောင်အသွေးစုံစုံလင်လင်နဲ့ထူးခြားစမ်းများလှသလိုရိုးရှင်းတဲ့အတွေးအခေါ်ဖန်တီးနိုင်မှုအရေးချင်းကိုခံစားရမှာဖြစ်ပါတယ်။လက်မှုပညာရှင်တွေကအသုံးမပြုတော့တဲ့အုံသီးခုံများဖြင့်ဒီဇိုင်းပုံစံအမျိုးမျိုးဖန်တီးကြကသူတို့ထုတ်ဖော်ခြင်းတဲ့အကြောင်းအရာကိုအလွန်ရိုးရှင်းတဲ့နည်းလမ်းနဲ့ပေါ်ထုတ်ပြသကြတာဖြစ်ပါတယ်။ဒီပြကန်းကလက်မှုပညာရှင်များရဲ့စိတ်ကူးစိတ်တမ်းတွေပဲဖြစ်ပါတယ်။နိုင်ဂျီးယားအုံကွန်လက်မှုပညာရှင်များအဖွဲ့တည်ထောင်သူနတန်နီယန်ဟိုဒိုနူကတကယ်လို့တယောက်ယောက်ကအုံဒီစားပြီလို့အခွန်ကိုလွတ်ပြလိုက်မယ်ဆိုရင်နောက်ထပ်တယောက်ကအဲ့ဒီအခွန်ကိုယူပြီးမီးမွေ့ပါလိမ့်မယ်ချက်ဖို့ပြုတ်ဖို့မီးမွေ့တဲ့အခါပဝင်းချင်ကိုညဉ့်ညံစေပါတယ်ဒါကြောင့်ပဝင်းချင်ကိုပျက်စီးစေမယ့်အစားငွေလဲဝင်အောင်အုံကွန်နေနဲ့လက်မှုပညာဖန်တီးတင်ပါတယ်လို့ပြောပြသွားပါတယ်နိုင်ငံအတွင်းအုံကွန်လက်မှုပညာရှင်အရေးအတွက်နည်းပါလာတာကြောင့်ဟိုဒိုနူနဲ့လုတ်ပေါ်ကိုင်းဖက်တွေကပြကန်းဖြင့်ခင်းချင်းပြတာကသူတို့ရဲ့လက်မှုပညာကိုလူအများစိတ်ဝင်စားလာကြဖို့မျှော်မှန်းထားကြပါတယ်။အချို့လက်မှုတွေတွေအတွက်ကသူတို့ရဲ့လက်မှုပစ္စည်းတွေကိုရောင်းချဖို့အခက်အခဲတွေရှိတာကြောင့်ဆက်လက်မလုပ်ကိုင်းကြတော့ပါဘူး။ဒီမှာကတော့ကျွန်တော်တို့ကသူတို့ဖန်တီးထားတဲ့လက်ရာတွေကိုခင်းချင်းပြတာနိုင်အောင်ဖန်တီးပေးထားပါတယ်။စပွဲတွေ၊စင်တွေအမျိုးမျိုးပေါ်မှာလက်မှုပညာပေါင်းစုံပြတာနိုင်ပြီးအဲ့တဲ့တွေလာရောက်ကြည့်ရှုတဲ့အခါသူတို့လည်းပို့ပြီးဖန်တီးခြင်းစိတ်တွေရှိလာမှာဖြစ်ပါတယ်လို့ဆိုပါတယ်တကယ်လည်းဒီပြကန်းကိုလာရောက်ကြည့်ရှုတဲ့အဲ့တဲ့တွေရှိနေပြီးသူတို့ရဲ့လက်မှုပညာများကိုစိတ်ဝင်တစားလေ့လာတတ်ကြပါတယ်ဒါကပြည်တွင်းခီးသွားအဲ့တဲ့လုပ်ငန်းပုံစံမျိုးပါအဲ့တဲ့တွေအတွက်လက်မှုပညာလက်ရာတွေဖန်တီးပေးတယ်ဘာမှတန်ဖိုးမရှိတဲ့အုံကွန်တွေကနေဝင်ငွေရရှိအောင်ဖန်တီးကြတယ်ဒီလိုအတွေးခေါ်အယူဆကအအောင်ဖွဲ့ရကောင်းပြီတကယ်ကမ္ဘာအဆင့်တန်းမိပါတယ်လို့လက်မှုပညာဝါသနာရှင်တဦးကပြောကြားခဲ့ပါတယ်။အုံကိုလက်မှုပညာပြကန်းဟာနိုင်ဂျီးရီးယားနိုင်ငံရဲ့ရင်ကျေးမှုအမွေနဲ့ထွန်းကားရာတမိုင်းဝင်မြို့မှာတည်ရှိပြီးခီးသွားဧည့်သည်များအများဆုံးလာရောက်တဲ့နေရာလည်းဖြစ်ပါတယ်။အုံကိုလက်မှုပညာသည်များကလည်းပြကန်းခင်းချင်းပြသမှုကိုအရှိန်အမြင့်လှုပ်ဆောင်ပြီးသူတို့ရဲ့လက်မှုပညာများထင်ရှားကျော်ကြားအောင်ကြိုးပမ်းနေကြပါတယ်ခင်ဗျာ။ Even this. So they now have a platform where they can exhibit the works when visitors ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့ TV ရန်ကုန်တိုင်းစီရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ရရှိခဲ့ကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်။ကျမအေးမြဖြူစင်ပါ